มิงลาวาชินที่นี่มาเนาะแม่ปาทับปามยามาซาชาแนลนี่ก็นี่เปลี่ยนเลยจูซูไล่ไปเลยရှင်ที่นี่มาเนาะญามาปีเอกขยาฤเรก็นี่ผ้าซอกเอกขยาอาจารย์นี่กูပြောကြမှာဖြစ်ပါတယ်ပါဆောက်လေးကိုဘယ်လိုဖတ်ရလဲဆိုရင်ပပအဲအဲ့ဒီပါဆောက်အကြောင်းလေးရဲ့ဘီးကပြာလေးကိုအရင်ဆိုလိုက်ကြရအောင်ပါဆောက်ပါဆောက်လေးပါဆောက်လေးပလွေတန်ချိုးပေးပဝါလေးနဲ့ရွှေမင်းသမီးပထမရလို့ရှူမင်းကြီးပါဆောက်ပါဆောက်လေးပါဆောက်လေးပလွေတန်ချိုးပေးပဝါလေးနဲ့ရွှေမင်းသမီးပထမရလို့ရှူမင်းကြီးကဲဒါဆိုရင်ရမယ်နော်ကဲပါဆောင်နဲ့ပတ်သက်တဲ့စကားလုံးဝါရလေးတွေကြည့်လိုက်ကြရအောင်ကဲဘာလေးလဲတတမီမီတို့ရေဟုတ်တယ်နှင်းစီလေးဟုတ်တာပေါ့နှင်းစီပန်းလေးကိုအဲ့ဒါလေးကိုဘယ်လိုဖတ်မှာလဲဆိုရင်ပပန်းပပန်းဘယ်လိုပြောမှာလဲပပန်းအဲဒါဆိုရသွားပြီဆိုနောက်တစ်ခုကြည့်လိုက်ရအောင်ဘာလေးလဲတတမီမီတို့ရေအသိန်တီဟုတ်တယ်အဲ့ဒါလေးကိုဘယ်လိုဖတ်မှာလဲဆိုရင်ပပသိန်တီဘယ်လိုဖတ်မှာလဲပပသိန်တီပသိန်ဟာလဝါလေးနဲ့ပသိန်တီလေးအလှမင်္ဂလာလေးမှာအလှမင်္ဂလာလေးမှာအကျိုးလိုက်ရင်းနဲ့စောင်းတဲ့ပသိန်တီရမယ်နော်โอเคနောက်ထပ်တစ်ခုကြည့်လိုက်ရအောင်ဘာလေးလဲဟုတ်တယ်ပဝါပပဝါပပဝါဘာလေးလဲတတမီမီတို့ရေဟုတ်တယ်ပပဝါလေလေးတွေလေဘေးလေးတွေမှာစီးတယ်အပေါ်ကနေဖျားရှိခိုးတဲ့အခါမှာပခုံးလေးပေါ်မှာတင်တဲ့ပပဝါဒါဆိုနောက်တစ်ခုကြည့်လိုက်ရအောင်ဗာလေးလေပလင်းဟုတ်တာပေါ့ပပလင်းဘလို့ဖတ်မှာလဲပပလင်းโอเคဒါဆိုရင်ပပလင်းလေးကိုတော့ရမလားတတမီမီတို့ရေโอเคဒါဆိုရင်ပပလင်းလေးရတယ်ဆိုရင်နောက်တစ်ခုကြည့်လိုက်ရအောင်ကဲဗာလေးလေပန်ကဟုတ်တာပေါ့ပပန်ကပပန်ကရမလားဘလို့ဖတ်မှာလဲပပန်ကโอเคပန်ကလေးလေးဟုတ်လားပန်ကလေးလေးရမ်းကိုအေးလို့အဲအဲ့ဒီပပန်ကရမယ်နော်ဒါဆိုရင်တတမီမီတို့ကပါဆောင်နဲ့ပတ်သက်တဲ့စကားလုံးဝေါ်ဝါရာလေးတွေသိတယ်ဆိုရင်နောက်ထပ်တစ်ခုကြည့်လိုက်ရအောင်ဗာလေးလေမမလေးဗာလုံးနေလဲဟုတ်တယ်ပလွေမှုန့်နေတယ်ပပလွေပပလွေဟုတ်တယ်မမလေးမုံလေးကပပလွေကဲနောက်ထပ်တစ်ခုကြည့်လိုက်ရအောင်ဗာလေးလေဟုတ်တယ်ပပရွက်စိတ်ဗာလေးလေပပရွက်စိတ်ပရွက်စိတ်ပရွက်စိတ်ကရင်နားတယ်အဲဟုတ်တယ်နားတယ်ဆိုတော့ပပရွက်စိတ်ဗာလေးလေတတမီမီတို့ရေโอเคပပရွက်စိတ်လေးရသွားပြီဆိုရင်ပါဆောင်နဲ့ပတ်သက်တဲ့စကားလုံးဝေါ်ဟာရာလေးတွေရမယ်လို့မျှော်လင့်ပါတယ်ဒီအဲမှာမပါတဲ့အပြင်မှာရှိတဲ့ပါဆောက်အခရာပါတဲ့စကားလုံးဝေါ်ဟာရာလေးတွေကိုလည်းအပြင်မှာရှာဖွေခဲ့မယ်နော်နောက်ဗီဒီယိုတွေမှာပြန်လည်တွေ့ကြပါမယ်ကျေးဇူးများကြီးတင်ပါတယ်ရှင်